လူတိုင်းဟာစိတ်ယောဂလေးတွေရှိနေကြစိတ်ယောဂရှိတာဆိုတာဘာလဲလို့ဆိုရင်လောဘဖြစ်ပြီးအလိုမကျဖြစ်တယ်ဒေါသဖြစ်ပြီးတော့အလိုမကျဖြစ်တယ်မာနတွေအိတ်တာတွေမစ္စရိယတွေတက်ပြီးတော့အလိုမကျဖြစ်တယ်စိတ်အခြေအနေဟာတည်ငြိမ်မှုမရှိဘူးအဲ့ဒီစိတ်အခြေအနေမတည်ငြိမ်သည့်အတွက်ကြောင့်လောဘဒေါသမောဟစတဲ့စိတ်ယောဂတွေရနေကြတယ်လို့ဒီလိုပြောလို့ရတာပေါ့ဘုန်းကြီးတို့ပါဠိစာပေမှာဆိုလို့ရှိရင်ပုထုဇနောဩမတကောတဲ့ပုထုဇဉ်ဆိုတာဟာအရိယာပုဂ္ဂိုလ်တွေကကြည့်လို့ရှိရင်ယူသက်နေတဲ့ပုဂ္ဂိုလ်လို့ပဲထင်ရမြင်ရအရေးတကြီးမလုပ်တဲ့နာတွေကိုအရေးတကြီးလုပ်မစုံမဲ့တဲ့နာတွေစုံမဲ့နေစိတ်မဆိုးတဲ့မဲ့နဲ့စိတ်ဆိုးဆိုတဲ့အခြေအနေတွေကိုကြည့်ရှုသုံးသပ်မယ်ဆိုလို့ရှိရင်ယူလိုက်ကြတာလို့ပြောကြမှာပဲเนาะတရားနှလုံးသွင်းတဲ့လူကိုယ်တိုင်းကိုကပဲတရားနဲ့ပျော်မွေးတဲ့ပုဂ္ဂိုလ်ကတာမန်အပျော်အပါးတွေလိုက်စားနေတဲ့ပုဂ္ဂိုလ်ကိုကြည့်ရင်ခေါင်းကလေးညှိတ်ပြီးဘယ်လိုပြောမလဲယူလိုက်တာဟုတ်ကဲ့ဒီလိုပဲပြောမှာပဲသူ့အနေနဲ့ကလည်းပြန်ပြီးတော့ဘာသွားပြီးတယောက်တည်းငုတ်တို့ကြီးထိုင်နေတာတော့ယူလိုက်တာလို့လည်းထင်မှာပဲเนาะသို့တော့လောကလူတွေရဲ့အမြင်နဲ့အရိယသူတော်စင်တွေရဲ့အမြင်အစမတန်မှပေါ်ပြချမ်းသာတောင်နဲ့မြောက်အရှေ့နဲ့အနောက်လို့လောကလူသားတွေကချမ်းသာဒုက္ခလို့ထင်တဲ့ဟာကိုအရိယသူတော်စင်တွေကတော့ဆင်းရဲဒုက္ခလို့မြင်ကြတယ်လောကလူတွေကနေဆထာဝရလို့မြင်တဲ့အရာကိုအရိယသူတော်စင်တွေကတော့အာနိစ္စလို့မြင်ကြတယ်